ini betong. Terus apa ya nama? India နိုင်ငံမြောက်ပိုင်းကျေးရဲတောင်တွေရှိရာရှင်မလာနယ်မနာရီမြို့တွေနဲ့ပန်ချပီနေထိုင်ရာပန်ချက်ပြည်နယ်ကိုသွားတဲ့အခါဘာတွေလေးလာတွေ့ရှိနိုင်လဲဆိုတာကိုဗီဒီယိုလေးကနေတင်ဆက်ထားပါတယ်ခင်ဗျာ။ဆူလိုက်တာမကဘူးနော်ဒီတိုင်းမင်းလေးစားရတာဟုတ်ပါဘူး။အိန္ဒိယနိုင်ငံမြောက်ပိုင်းရေကြီးတောင်တွေရှိရာရှင်မလာနဲ့မနာလီမြို့တွေနဲ့ပန်ချက်ပြည်နယ်ကိုသွားလေဖို့ရာကျွန်တော်တို့ကလေရင်ကိုအိန္ဒိယနိုင်ငံနယူးဒေလီစီကိုစီးနှင်းသွားလာရပါတယ်။လေရင်ချိန်အားဖြင့်တော့3နာရီဝန်းကျင်ကြာမြင့်ပါတယ်ကျွန်တော်တို့ဒီအိန္ဒိယခီးစဉ်လေးကို Eastern Shining Star Travels and Tours နဲ့တွားခဲ့တာပဲဖြစ်ပါတယ daily out be daily out ပါဘီဒီနေ့ပဲသွားမှာအဲသူတို့ခေါ်ရနောက်ကျမရန်ကောင်းနေတော့ကိုဖားတော့ခေါ်ပြီးဒီရဆိုရောရောက်ပြီဂျင်းမီသွားတယ်ဂျင်းမီသွားတယ်ကျေးဇူးပါဘုံစိတ်ကပ်ကိုအပြင်မှာဆိုရင်3ဒေါ်လာလောက်ပဲတောင်းရတာအခု6ချက်နဲ့6ချက်6ချက်ရှိပါအဲ့ဒါပြီးတော့3နာရီနောက်3နာရီဈမားနော်3နာရီဈမားခွင့်ရတယ်အဲလဲတော့ငါတို့ဘုံကဘုံမဟုတ်ဘူးငါတို့တဲပြီးတဲ့ချိန်ဘယ်ကမ်းချီပြည်ပြည်လာပါဘုရားဘုရားဘယ်မှာဘယ်လိုလဲဘုရားနမစတေဝဲလ်ကမ်ဘက်အဂိန်းလောက်ပဲကုန်နေနေကြတော့ ESS ကဒီမင်းကနမ်းပြီးတော့မယ်ဟိုမှာသူကစကားရှိရတယ်ပြောပါဟုတ်တယ်အဲ့ဒါတော့အဲ့သူတို့ရှိရစကားပြောဖို့နောက်ဆုံးတော့တောင်းတယ်လို့ပြောတယ်အေးဒီနေ့လာတော့တောင်းတယ်နော်အေးအာဒီနေ့ကကျွန်တော်တို့အရင်ဆုံးကဟိုအောင်ရောက်တာ sorry အားလုံးထည့်ပြီလားတကယ်ကြီးဆိုရင်အော်အဲဟုတ်ပြီဒီနေ့ကကျွန်တော်တို့ပထမဆုံးပဲစပြီးတော့ဟိုအောင်ရောက်တာပေါ့နော်အာဘာလဲ daily new daily ကိုစရောက်တာ new daily ကနေမှာဒီသွားမင်းညာမနာလီရဲ့ဆင်မလာဘေဟာရင်ရောက်မှာဆင်မလာရင်ရောက်မှာတော့ဆင်မလာရင်ရောက်မယ်ပြီးတော့မှာမနာလီပြီးတော့မှာပန်ချက်ထိသွားမယ်ပေါ့နော်ဆိုတော့ကျွန်တော်ခီးစင်အရေးစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်တို့ဗီဒီယိုလေးကိုလည်းအာတေချာလေးကျွန်တော်ဒီဗီဒီယိုတစ်ခုတည်းတော့ပြီးမှာမဟုတ်ဘူးအဲ့တော့အများကြီးပဲပြီးမှာဆိုတော့အရေးစိတ်ကအဲ့ဆိုတော့နည်းနည်းအခန်းဆက်လေးနဲ့ပဲစောင့်ကြည့်ပေးပါလို့ပါနော်ကျွန်တော်တို့ရေးစေပါခိုင်းပါခိုင်းပါဟုတ်ပါဘူးဒီကနေ့ကပေါ့ဒီရာလေးကျွန်တော်ညနေစာစားမယ့်နေရာလေးပေါ့နော်နားလေးမှာညနေစာစားပြီးတော့တော့တော့ကကြောက်ပါ This is right okay Oh then okay thank you ဒါလီယာတကယ်ကတရုတ်စားတောက်ဆိုင်တရုတ်စားတောက်ဆိုင်ဆိုတော့ကျွန်တော်အိန္ဒိယရောက်တဲ့အချိန်မှာဘာလို့အိန္ဒိယစားမစားပဲတရုတ်စားရင်ကျွေးလဲဆိုတော့ကျွန်တော်စားတဲ့လူတွေဒီရေကန်မြေအခြေပြောင်းမြေပြောင်းတဲ့အခါမှာအစက်တဲမှာ green မလိုက်ပါဆိုလို့ကြည့်ပြပါစို့လို့ကြိုပြီးတော့ကြွေးတာ
တော့ဒီလိုလိုလေးပြီးတော့ပါတယ်ဘယ်လိုဒီကမ်းမှာပါလဲဒီကမ်းအတူထမင်းလေးတွေဟွာလေးနော်တကယ်ဟွာလေးတွေခုနေခုခုခုလေးတွေဘယ်စားမလဲစားကြတယ်ဘယ်လိုလဲရှော့အေးသုံးရက်အစာဖြတ်ပြီးတော့ကာဝေးလေးတွေပဲစားအောင်ကြာပြီအော်တော့ချက်သားလုံးကြော်လို့ပုံစံမျိုးတွေဒီကောင်းနဲ့ချက်သားရောပြီးတော့ဒီကောင်းငါလင်းချင်းနေထားကြအောင်ကျွန်တော်တို့ New Delhi ကိုရောက်တဲ့နေ့မှာတညတာအိတ်ဆက်ဖို့အတွက်ပဲဖြစ်လာပါတယ်။တညတာအိတ်ဆက်ရမယ့် New Delhi မှာအချိန်ကိုအကျိုးရှိရှိအသုံးချရတဲ့အနေနဲ့ကျွန်တော်တို့ New Delhi ကလေပတ်ဆရာနေရာလေးတချို့လည်းတွားရောက်လေ့လာဖြစ်ခဲ့ပါတယ်။ဒီငယ်ကားနဲ့ဆိုင်ကယ်ကြီးကတော့ကြောက်စရာကြီးမောင်ဆက်တည်းရတော့เจดนายเว้ยเอาคือเราอินเดียเกตตั๋วเนี่ยเว้ยอินเดียเกตตั๋วเนี่ยแหละเนี่ยชาวก็สีก้านี่ล่ะเว้ยอดิกาดีเนี่ยเดวาวลีนามาเรารู้ยกตั๋วล่ะสิคือเราอ่ะนิวเดลีไปยกล่ะป่ะเนาะอีนูเราติดท่าเดลีเนี่ยนิวเดลีเนี่ยอ่ะตุลุรู้ไม่ชินน่ะแต่ว่านิวเดลีก็จ้ะတော့ตัวดิอังกฤษดิขึ้นมาป่ะเปลี่ยนပြီးတော့အကိုကတောင်အရင်တော့ကတော့ကိုဖြစ်တောင်ကိုသူတို့ကဒီမြို့တော်အနေနဲ့တတ်မှတ်ထားနေပြီးတော့နောက်ပိုင်းအာ New Delhi ကိုမြို့တော်ပြောင်းတတ်မှတ်တယ်ပေါ့နော်အဲ့ကြတော့ဒီရှိသမျှလမ်းနေအဆောင်တွေအကုန်လုံးသူတို့ကဒီစနစ်ချခဲ့တာလို့ကျွန်တော်သိရတယ်ဆိုတော့အခုဆိုလို့ရှိရင် New Delhi ပဲရောက်သွားတယ်အဲ့တော့အစိုးရအင်အားတွေနဲ့အစိုးရရုံးတွေဌာနတွေများတယ်အဲ့တော့လမ်းပန်းဖွဲ့စည်းပုံကကျတော့အာတော်တော်လေးအကျယ်ဝန်းနှားပါပြီးတော့နောက်လူလဲရှင်းတယ်ပေါ့နော်ရှုပ်ပွားမယ်တော့ quality ice cream quality ကဘယ်ရောက်လာ။ဒါပြန်လို့ဆို။ရာစား။ပြန်မှုပြ။အမေ။ဟုတ်ရဲ့။ကျွန်တော်နိလင်စာစားပြီးတဲ့အချိန်မှာပဲအိန္ဒိယနိုင်ငံ New Delhi ရဲ့အထင်ကရအမှတ်သားကြီးဖြစ်တဲ့ India Gate ကိုတွားရောက်လေ့လာဖြစ်ခဲ့ပါတယ်။ရောင်နေတော်တော်လှရော။ကျောင်းရတယ်ကျောင်းရတယ်ဘယ်လိုကြားလဲရပါလဲအေးဟုတ်တယ်ခဏဘာသာနည်းနဲ့ကြားနေပစ်ချ1 minute ဆက်ပြီး smoke this minute ဒါရဒီလိုမျိုးကတော့ hello ဟာဓာတ်ပုံရိုက်ပြီးတော့ချက်ချင်းဓာတ်ပုံရိုက်ပြီးတော့ဆွဲခေါ်တယ်ဟောတော့အသေးအတန်လာမတက်မလားတက်မလားနဲ့အဲဘာလဲငါယူကတည်ပြီးသားငါဓာတ်ပုံရိုက်ဘယ်လိုနေလဲဆိုတော့ဟာရပါဘယ်နာပိန်တင်းခင်နာဘယ်လိုချင်လဲဘာလို့လားယထာဟုတ်လို့လားခင်ဗျာပဲမတားယထာဟုတ်လို့လားသူ့လည်းဘူးလားဟုတ်ဟုတ်ဒီကမဟုတ်ဒီပိုင်းကြဲရဲ့ဟွာနေမှာပါဒီအိမ်မြေပုံပါအဲကြည့်ပါလားอืมนี่ป่ะเดี๋ยวไอ้เจ้าเนี่ยไม่ตีรู้สิเอาอ่ะเมียเอายะถาซี้တော့ไม่รู้หรอกว่าหลุนๆเนี่ยเออเอาไปเอาออกไปเอาออกไปอ๋อโหบก้านแล้วโหบกกู้จินน่ะอ๋อตีบีตีบีအခုဆိုလို့ရှိရင်ကျွန်တော်တို့ဒီတန်လာတစ်ခုတည်းဖြတ်တာပါဖြတ်တယ်ဆိုတော့ကာလမ်းမယူဖြတ်ချင်တဲ့အတွက်အောက်တစ်ခါမြောက်ထက်ကနေပြီးတော့ဖြတ်ပြီးသွားတာအခုကဒီအိန္ဒိယဂိတ်ကိုသွားဖို့ဆိုဒီတန်လာလေးကိုတုံးပြီးတော့သွားရတာပေါ့နော်အဆီတုံးလို့ပေါ့နော်ဟဟမ်တပုတ်ပြိုင်နေတယ်ရောက်ကြပါလားအေးဟုတ်တယ်ဒီအိန္ဒိယဂိတ်ကြီးကနယူးဒေလီရောက်လို့ရှိရင်အထင်ကြီးရနေတယ်မဖြစ်မနေသွားရတဲ့နေရာတစ်ခုဖြစ်လာပါတယ်ဒီအိန္ဒိယဂိတ်ကအခုဆိုလို့ရှိရင် memorial အမှတ်တရအနေနဲ့ပေါ့နော်သူတို့ကထားရှိပြီးပါတယ်ဒီမှာဆိုလို့ရှိရင်ပထမကမ္ဘာစစ်တုန်းကဇတိခံခဲ့ရတဲ့ဒီစစ်သား8000ကျော်ရဲ့နာမည်တွေကိုရေးထိုးထားတယ်လို့သိရပါတယ်
အင်ဒီးယားကြီးကနေကျွန်တော်တို့ပြန်ပြီးထွက်ခွာတဲ့ခါမှာတော့တူတူချာချာခီးသွားတွေသွားလိသွားထမရှိတဲ့နေရာလေးတစ်ခုလည်းသွားပြီးလေ့လာဖြစ်ပါတယ်။ Swami Narayan Asham ဆိုတဲ့နေရာလေးပဲဖြစ်ပါတယ်။ Hindu ဘာသာဝင်တွေရဲ့ကိုးကွယ်ယုံကြည်ရာ Swami ကြီးကိုပူဇော်ထားရှိတဲ့နေရာလေးဖြစ်ပါတယ်။ခန္ဓာလှပလုံးတဲ့ကျောင်းဆောင်ကြီးရဲ့ပန်းချံကြီးရဲ့ကြောင့်ခီးသွားတွေရောဒေသခံတွေရောတန်တော်လာရောက်လေ့လာကြရတဲ့နေရာလေးလည်းဖြစ်ပါတယ်။အတွင်းမှာတော့ဗီဒီယိုဓာတ်ပုံရိုက်ကူးခွင့်မရှိတဲ့အတွက်ကျွန်တော်တို့ကဓာတ်ပုံကိုတမ်ပေါ်ကတတ်မှတ်ထားတဲ့ဓာတ်ပုံဆရာနဲ့ပဲရိုက်ကူးခွင့်ရတာဖြစ်ပါတယ်။လွန်ခဲ့တဲ့အနှစ်နည်းငယ်အတွင်းတုန်းကဘာသာရေးဆွံ့ရောက်တည်းရဲ့ဖြစ်စည်းချင်းခံလိုက်ရတဲ့အတွက်နောက်ပိုင်းမှာတော့လုံခြုံရေးတင်းကျပ်ပြီးတော့အတွင်းကိုဖုန်းကင်မရာအီလက်ထရောနစ်ပစ္စည်းဘာမှယူဆောင်ခွင့်မရတော့ဘဲနဲ့ပတ်စံအနည်းငယ်နဲ့လူသားဝင်ရောက်ခွင့်ရတော့တဲ့နေရာလေးဖြစ်ပါတယ်။ဟိုတယ်လီဘလို့ခံစားရတယ်ဘာ။အေး။ဘာဟိုတယ်လီကြောက်ခံတူတာတင်နေ။ကိုခံတော့မဖြစ်ဘူး။ဖိတာတင်နေ။တင်လား။အဲ့လည်းမရ။အေးဟို။အမအိုက်ဘူးတော့ပါ။အေးမအိုက်ဘူး။အေးလို့လို့။အာဒီစိတ်နာပဲ။ဘရိတ်ဆတ်တော့မစိုးဘူး။ဟိုအဲ့လေတော့။ဘရိတ်ဆတ်ကိုငါးနိုင်ခွဲတော့။နောက်နေ့မနေ့ဆော့ဆော့မှာပဲကျွန်တော်တို့ဟာရှင်မလာစီကိုခီးဆက်ခဲ့ကြပါတယ်။ဒါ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 ဘုရားရှေ့တော့ကွန်တိုးထိုင်လိုက်ရတယ်။အေးထိုင်လိုက်ပြီအခုထိုင်ပြီ။ထိုင်ဖို့ဘယ်ဘယ်ထိုင်မလို့ထိုင်နေတယ်။ဒီပါ။ TS ဆက်ထွက်ပါပြီ။အခုမှလူကယ်တိုင်းဆိုရင်ဘယ်လောက်လဲ6ခွဲတကယ်တော့6နိုင်ထွက်မှာဒီနေ့က breakfast ပြီးသူတို့ပြင်နေအောင်ကြာနေ6နာရီခွဲလောက်မှပဲထွက်ရတော့တယ်ဘယ်လိုဖြစ်နေတာမလေးမလေးဒီနေ့ကဒေလီကနေဘယ်ဆက်သွားအောင်ပါရှင်းစင်မလားနော်စင်မလားအရင်ဆုံးသွားမယ်အဓိကစင်မလားမှာဆိုလို့ရှိရင်ဟိုလေစရာဟာ okay စင်မလားကလေစရာဆိုလို့ရှိရင်တော့သူကအဲ့နှင်းနေပါရင်ရေခဲတောင်နေနေအဓိကဟုတ်ပါရှင်မယ်ပြီးသွားတဲ့ခါကျရင်ဈေးဒီကမျိုးလည်လာရေးဈေးလားရှိမယ်ဒီကတော့နှင်းနေကြည့်ဖို့ပဲသွားအောင်เนาะဆိုတော့သူကကြတော့မလေးမြန်စင်မလားကက်ရှမီးယားလေးနှင်းကြည့်တာပဲဒါပေမဲ့စင်မလားနဲ့မနာလီဘက်ရဲ့အာသာချက်ကကြတော့အာသူကကားနဲ့သွားလို့ရောက်နိုင်တာပေါ့နော်လေရင်တစ်ဆင့်ထက်စီးရမလို့ပဲရောက်နိုင်တယ်အာသာချက်ဖြစ်သွားတာเนาะဆိုတော့အဲ့ဒါလေးစိတ်ဝင်စားဖို့ပါတော့ဆိုတော့တစ်ခါကြတော့ရှင်တော်တော်များများလေရင်ကြီးပဲလေရင်ပဲစီးရပြင်းတယ်လေဆိုတော့ကားလေးနဲ့စီးပြီးသွားတယ်ကားလေးကအစစ်ပြေထုတ်ကလေးနဲ့တို့ရတယ်ထုတ်ကလေးနဲ့အဲ့တော့ဟိုအခုဆိုလို့ရှင်ကိုယ်ကားစီးရတဲ့အချိန်ကတော့မှဟိုလောက်ရှိမှဖြစ်နေအာခုနှစ်နာရီရှင်းနာရီနင်းနေတော့ကြာတယ်တော်ပြီမဲ့လေခုနကပြောလို့တိတ်ပါဆိုတော့ဒါပေမဲ့လေတိတ်ပြီးတော့ဟိုမှာဖြစ်ပါဘူးဟိုဝေးရလို့မခံစားအောင်လို့ကြားထဲမှာလည်းနားတဲ့အစီအစဉ်လေးလည်းရှိတယ်ဒါပြီးလို့ရှင်လန်ခီထဲမှာလည်းဒီအိန္ဒိယတစ်ခုလုံးရမြောက်ပိုင်းရဲ့ life time တွေကိုခံစားလို့ရမှာပေါ့နော်အဲ့လိုပြောလို့ရမှာပေါ့စိတ်ဝင်စားမှုကောင်းပါတယ်ဒီကတော့ဒီမှာဖုန်းတော့တော့ဆိုဟောက်ဟောက်ဟောက်အော်ဒါလေးကကျွန်တော်တို့ဒီခုသွားမှာရှင်းမလားသွားပါလေဆင်ရပြခုနှစ်နာရီလောက်ကြာပြီခင်းလိုက်ကိုလုံးကြီးခက်တာဒီအပေါ်ကိုလည်းကပြုတ်နေကလေးစကားလိုက်ပြင်များတော့သူကြီးဆွဲထားတယ်ဟုတ်ဟုတ်တော့ဒီအရေးကောကျွန်တော်တို့ဖွဲ့လေးကတည်တည်တန်တန်အဖွဲ့လေးလို့ဖြစ်နေတဲ့အတွက်ကိုစိတ်ကြိုက်အားတန်ရပါတော့။ဘိုင်းစားတဲ့ချိန်လဲထဆားလိုက်တာမျိုးပြုလုပ်တတ်ကြပါတယ်။ဆရာစားကြတာပါလား။ပူရီလား။အချိန်ရှိလား။ကိုရီစားဖို့အချိန်ရှိလား။မ
အချိန်ရှိလောက်လားအလုံးဘူးလေဟုတ်တယ်ကူဖီရကူဖီဆိုလို့ရှိရင်ဟိုပါဖြစ်မယ်ဖြစ်မယ်နာနာအေးအေးတာမလားလက်စားကျင်စရာရောဒူစာလေးမနေ့ကတော့နာနာစားစားမှာသူအင်တာတန်းစီနေတော့ဘယ်နိုင်ရောဒီဒီဟာဆိုလဲဒါဆိုနည်းနည်းဟိုဆက်မလားအာလူစားမလားအာလူပူတွေပဲစားဒီရည်လေးစားမစားတော့ဆန်းချင်ဒူစာလေးစားချင်တယ်ဦးစင်းကအဆက်မူစားပဲစားမလားလို့ဟုတ်ပါတယ်ဝါဒီနာလေးပါပါမရsorry, I went to order like aloo samosa, right? Aloo samosa, one piece. One piece. 158. Sorry? 58. So, I'm going to go to the chalan and huali ya. I'm going to go to the mami di hali piya. I'm going to go to the chalan. Can I keep here, right?ဒီအဒီမှာနှစ်ခုရပြီရောဟိုဟာဟမ်ဘာလဲဟိုဟာပို့လေတော့ဓာတ်ပုံထဲမှာတော့ပြမှာပေါ့ဒီမှာဟိုဝိုင်ရမယ်ငါကိုယ်ဆုံပါ යි ဒီဘက်မှာဟိုဝိုင်ရွေးလို့ရတယ်ဟဲ့ဒါလေးအဲ့ဒါဒီလိုမျိုးအခွက်လေးတွေလည်းဖြစ်ပါဘူးပြပါစားမလဲဟမ်ဘာမှသားဘူးလားအဲ့ဒါရဲ့စမူစာตุ๊สมูดาตะမျိုးทูลั่นเนี่ยได้มั้ยสมูดาเนี่ยล่ะအော်ပြန်လို့ရအောင်ဆက်ဆက်လို့များဘုရားတူတဲ့ငွေကတော့တဲတန်ဒီလူတားကြပါဘုရားစကြရဲတော့တော့တက်ဘူးတက်ဘူးလားဒါပေမဲ့မဟုတ်သူရဲ့အရာလားတိတ်ဆိုတမျိုးဖြစ်နေတာနော်ဒီဒီမှာဆန်းဆာဒါချင်ချင်ဒါချိုဒါကျွတ်နေလို့မကြိုက်ဘူးဒီအပြောက်မှာဒါဆန်းဆာကောင်းလို့โอเคไว้ไปมั้ยครับไล่ไว้ไปมั้ยไล่ไว้ไปเนี่ยแล้วตีชากาวๆตีเลยโอ้ยได้เยอะตัวมาไงมั้ยลงมาไล่ตะชิสุไปอูเลเลยังจะไม่เอาเดี๋ยวเดี๋ยวมาใช่เดี๋ยวไปแล้วไอ้ยันนี่ไม่เสร็จอ่ะเนาะครับมาชิลีมาสตาร์ทเดนalone na mai le ma tin na shi li ka ba ba a tin na shi li sa ra cha he me mi chi mi mo sa mu ta le mi chi yin mya te to la mi lo yin na te to la di ba de de le o di ba de de so be o ดิมจีเนี่ยลาแล้วอัจฉุบ้วยเหรออายย้วยตะမျိုးเลี้ยตะမျိုးวี้ตะမျိုးเพี้ยนลาจ้ากูตาเลี้ยตะမျိုးตะမျိုးหยอกไปกูนี่เชียไม่หยอกดีวะเฉิงอ่ะคู่มา740ဆိုတော့အဲ့တော့ပုံတက်ကိုရောက်လာတော့ message လေးရောက်လာဒီလိုမျိုးဟာရီယာနာဟာရီယာနာခုကတနင်္လာနေ့တနင်္လာထိုးဆယ်မိနစ်ရှိတယ်တကယ်ကတောင်တော့တက်နေပြီပေါ့နော်ဆယ်မလာရောက်ဖို့အတွက်တော့သိတော့မလို့တော့ဝေါဝေါဝေါငန်းလေးလှနေတာเจ้า
နိုင်ငံတွေပေါ်မှာအိမ်တွေအိမ်တွေအများကြီးပဲဖြစ်နေတယ်ဟုတ်တယ်ဟုတ်တယ်ဒီမှာတတိလေးရဲ့ညာလေးရောအဲဒီကမှတတိလေးရဲ့လူတွေလေးစချက်ဟောလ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 ာကြည့်အောင်အာမိုင်းတယ်မိုင်းတယ်ဒူတိုင်းသားငါတို့တွေကြည့်ဒူတိုင်းသားငါတို့တွေဆိုတော့အခုကတော့ lunch lunch time လေးပေါ့ lunch time မှာဆိုတော့ကားရောက်ပြီဒီမှာတော့စားမှာဟုတ်ပါဘာလို့ကိုစော်ရည်အိုက်ကိုရေးစနော်မကိုဟေးဟိုအဲ့ကဒီရှေ့ကလေးသွားလေအဲ့မစင်အောင်မစင်သူတေသနာအလုပ်နေပြန်ဟောပါโอเคဒီရှေ့ကလေးဟောနွားနာသူတမေးစားနာတော့ရာဇီသူလည်းအေးနေတာပဲနေလို့တော်တော်ကောင်းနေဟောဟောဒီဆိုင်ဒီဆိုင်ဘာဘူပေးပဲတွေ့ပြီတွေ့ပြီအဲဒါနဲ့ပြရလို့ဒါနာပြလာဒီပဲကြည့်ဟာနုကေဟုတ်တယ်ဒီမှာဟွာလေဟင်းခုနဟင်းတွေမှာဒါထည့်ရမှာဒါမတင်းချင်းတင်းနေဒါနန်းစားမှာလားဖြူးစားမှာညာဖြူးนั่นซ่าอ่ะไปฟิวซ่าอ่ะ Thank you thank you thank you ตัวที่อ่ะที่อ่ะจองซ่านี่อ่ะกูแดนปอกป่ะแต่แม้บะไหนบอกเลยชิเราชิมาจုံนี่แดนปอกนี่เราเนเน่กว่าเลยปုံแดนเนี่ยมาแล้วก็อารมณ์อ่ะแดนปอกรู้ตัวรู้ชิญญามาพี่อ่ะแดนปอกမျိုးပဲสิทธิ์แท้มาเทจ๋าไอ้ไอ้แท้တော့อะยาตาเนี่ยปုံแดนนี่ตัวမျိုးเปียงเนี่ยคันซ้ําหมดเลยอ่ะだแม้เราสไปซี่เยอะมากป่ะเนาะตัวนามิงก็เลยสไปซี่ဖြစ်นี่တော့ဒီခင်းကပ်မွေးကြိုင်တဲ့နေနည်းနည်းပြင်းတော့တစ်ခါရေးစားနည်းနည်းခက်တယ်အဲ့ဒီခုလေးတော့ရှိတယ်ကျွန်တော်တော့ပေါ့နော်ကျွန်တော်ကြိုက်တဲ့လူတွေကတော့အစီအပြေနိုင်ပါတယ်ဒီနံပြားအရန်ကောင်းမယ်ချက်တော်မျိုးနေပါအမှန်တည်းပြောရင်ဟိုကဒံပေါက်တဲ့ဆိုင်ဒီနံပြားကိုပိုကြိုက်သွားပြီးဆိုင်မှာဂါလစ်နံပြားစနိုးပတ်တဲ့6000လောက်မြင်းကိုရောက်လာတော့ရာသီတွက်ပုံစံလေးပြောင်းသွားအောင်ရာသီရဲ့ညညမိုင်မအုပ်ဆိုင်ဆိုင်နေရှင်မလားမြို့လေးရဆိုလို့ရှင်အိန္ဒိယမြောက်ပိုင်းမှာဆိုရင်အကြီးဆုံးနဲ့မြို့တော်လည်းဖြစ်နေတဲ့မြို့လေးပါရာသီတွက်ကောင်းမွန်တဲ့အတွက်1864ခုနှစ် British India ခေတ်တုန်းကဆိုလို့ရှင်ဒီနေရာလေးဟာနွေရာသီတောင်စခန်းမြို့လေးဖြစ်ခဲ့ပါတယ်ရှင်မလားမြို့ဟာတကယ်တော့ကျွန်တော်တို့မြန်မာသမိုင်းမှာလည်းတင်ကြားခဲ့ရတဲ့ကြာဘူးနာဝရှိတဲ့မြို့လေးဖြစ်ပါတယ်။ရှင်မလားဆက်ကူဖြူစီမံကိန်းဆိုတာဒီညာလေးကိုရည်ညွှန်းချင်တာဖြစ်ပါတယ်။မြို့လေးကသူ့တဘာဝအတိုင်းလေးကိုတောင်ဆောင်မှာဆောက်ထားတဲ့အိမ်လေးနဲ့ချစ်စရာကောင်းပြီးလှပနေပါတယ်။နှင်းကြတဲ့အချိန်ဆိုလို့ရှင်လည်းနှင်းနေဝေပြီးတော့အတော်လေးကြည့်လို့ကောင်းတဲ့မြို့လေးဖြစ်ပါတယ်။ဒါလေးကကျွန်တော်တို့ဒီညတဲမဲ့ဟာရှင်မလားမှာပေါ့နော်။ဆိုတော့ဒဇီအောင်နေနေတော့ရေတော့တော့နဲ့သူဟွာဖြစ်တော့အေးလာမယ်တဘောတော့ရှိရယ်။အင်းတန်းလေးနဲ့ချစ်ရတယ်။ဒီကိုသွားရင်အေးမှာနော်။ဝေါ်လာရောရှယ်ပဲ။ passport ဟိုရှင်မလာရောက်ပါပြီလို့။နောက်မှရှူကရောရှယ်ပဲ။ဝေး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 ဒီမှာ။ဘာငယ်ဘလို့လဲ။လာရောရှူကရောရှယ်ပဲအေးတော့အေးရယ်နော်။အေးအေးအေးလားအေးလေနည်းနည်းအေးလေဒါပေမဲ့ဟိုကညနေဆိုပိုအေးမှာအခုဘယ်နာရီလဲဟိုကကျွန်တော်ရောက်တဲ့ချိန်4နာရီခွဲမှာတော်တော်အေးရှူကင်းတော်တော်လာတော်တော်လာပဲပါတကယ်တောင်ပေါ်မြို့တကယ်တော့မနိုင်ပြောကျွန်တော်ရှယ်ဆိုချင်းချင်းတောင်နဲ့တူတယ်လို့ပြောလို့ရတာပေါ့တူတာဟိုတက်ခိုင်းရဲ့ပုံစံလေးပဲ yeah game room လေးလေးရမ်းမိုက်တယ်နော် game room လေးရလဲမိုက်ချက် share ပဲ
ရှူသဘောကျရလားဒီဟိုတယ်လေးကျတော့ရှူခင်းရတော်တော်မိုက်သွားတာနော်တမျိုးလုံးကိုစီးမြင်ရတယ်လို့ဖြစ်သွားတယ်ဒါဟိုတယ်ရဲ့ဘားလေးပေါ့နော်ဆိုတော့သူ့မှာလည်းအဆင်ရှိတယ် Hello password တွေပါအကုန်ပါပြီးသားမှာဒီထဲမှာအခက်နံပါတ်ဘယ်လောက်လဲမသိဘူး311ဟယ်လို Okay, sorry. Ah, da ka ji nya jona deme hotel khan le simla ye khan le ya mai de. See? Ta da. Wow, it's amazing view, right? La ma la. လေစရာပက်စရာအနေနဲ့ကတော့တိတ်မြန်းများဆဆမရှိပါဘူး။ဒါပေမဲ့အင်းချမ်းချမ်းနေထိုင်လိုတဲ့လူတွေအပန်းဖြေလိုတဲ့သူတွေအတွက်တော့တိတ်ကောင်းတဲ့နေရာလေးတစ်ခုပါ။ကျွန်တော်တို့ကဟိုတယ်မှာခဏနားပြီးတာနဲ့ Mall Road ဆိုတဲ့ Walking Street ဇေလန်လေးတိုင်းလေ့လာဖြစ်ခဲ့ကြပါဗျ။ At the time of the British when the British was ruling here. ဆိုတော့ကျွန်တော်တို့ဆင်မလာမြို့လေးကိုရောက်လာပါပြီ။ဆင်မလာမြို့တဲ့ကမောရုတ်ကိုတောင်းနေတာဆိုတော့မောရုတ်ရဲ့တခြားလုံးကကအရန်ကျက်တယ်ဒီရက်ကအပွဲတော်ရက်လည်းဖြစ်နေတော့လူတွေအားလုံးကစီကားတက်ဝင်လှပနေကြတယ်ဒီကလည်းပြောင်းသွားရောက်သွားတယ်အဲ့ဒါတက်တက်လိုက်တာဒီချိုးရက်လည်းဒါလည်းမချိုးတန်းထားတယ်ဟောဆိုတော့ပြောပန်းရင်မသိဘူးအားလုံးအပြောက်ဦးဖောက်ကြနေပါတယ်တော်တော်လေးမိုက်နေတာအခုဆိုလို့ရှိရင်ကြည့်အောင်လှလိုက်တောင်းမှရှုခင်းရတယ်တော်တော်တောင်းမှာဒီချက်ရှိလေးပါတယ်။အိုးလာလိုက်တယ်ဆင်မလာ Thank you so much. Thank you. ဟုတ်တယ် drone ရိုက်နေလို့ Thank you. पीछे रख लो ना आप पीछे रख लो थोड़ी आ रही यार असल हेय this way oh or the lift ဒါကျွန်တော်တို့ကဒီကပုံမှန်အဖြစ်သူ local တွေကဟိုကနေလေကမ်းနဲ့တက်ကြသွားကြတယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာကြတော့တက်လေကမ်းနဲ့တက်မယ်တူတူပဲဒီရပဲမလားSo we have to exit this way, right? Yes, exit from here. Ah, okay. Hmm? Ooh. Why are you here? Why are you here? I feel like raining, no? Why you? They don't use, they use this one. Oh. 78 people. Hmm.Oh, coming. Yes, here we go again. Wait, no. No, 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 no. It's no, it's not like that, right? It's no.Yeah, there you are, there you are. Oh, did you do it? Simla GoPro. What is Simla about? Simla Mango, Mango Beach. Simla Mango. Simla Mango. Simla Mango. Yes. Simla Mango. Simla Mango. Very nice road.ကအဓိကကျတော့တို့ဒီမှာ vegetarian များတာပေါ့เนาะဆိုတော့တက်တက်လွတ်စားလူများတဲ့အတွက်ဒီမှာဆိုလို့ရှိရင်တော့အသီးနဲ့ရောင်းချတာများတယ်ဟုတ်ကဲ့ plate နဲ့ပေါ့ plate လေးနဲ့ချစ်စရာလေးဆောင်းတော့တော့ပါလဲသူခက်လို့ဘေးနာခက်လို့ကြီးနှိမ့်ပြီးသွားတာမမရရရမနဲ့ချိုးပါစားလေဒီမှာလာစားဒီမှာလာစားစားစား
ตัวนี้ทําไมไอ้ชูเลยจ้ะไม่กล้าหรอกนะดีได้ไม่ได้ซ่าหาอย่างพวกอ่ะตัวช่วยได้จ้ะเอาดูแบบเลยไอ้เออเดี๋ยวดูแบบเลยเลยเดี๋ยวเอาน้าเหมือนไอ้ชูเลยป่ะป่ะจะไม่เลยเขารู้ไม่ประมาณมันตัวว่าเลยไปอยู่ดิพอเราช้าอยู่เนาะวิวเยอะๆป่ะป่ะว่ามันไงซ่าหาเตียดีอ่ะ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 เตียด
ားပြန်ဟာပြကြပါရအောင်တော်သေးရပေါ့စောင်းကီဝီရောပါတယ်ကြားပြလိုက်တဲ့အချိန်မှာဘာရပါသွားလဲနင်းနေတော့ထူတက်မဟုတ်လေထူချမ်းသွားတယ်ရတာပေါ့ကိုရီချီမားနဲ့ငံပြားကြီးပါဆန်းတာပဲလေနော်အဲ့လိုမျိုးလို့ဒီမှာပဲဟာတချို့ရဆိုင်သူပါလားအဲဟုတ်တယ်ကိုလည်းလုံးဝမကြိုက်ဘူးကွာလုံးဝမစမ်းမထည့်ဘူးအဲ့ဒီနေဒီမှာစတော်ဘယ်လူပါလို့ဟိုဟိုကတော့ဗာလေဟိုစားလေဒီဒီမနာကဒီဒီလမ်းဒီလမ်းတစ်ခုလုံးကကြတော့ကွာသူကဘယ်လိုခေါ်မလဲဟိုကားတွေပါတွားလို့မရဘူးသူကကားလည်းတော့ညင်နေရတယ်ကားတွေတွားလို့မရဘူးဒါပေမဲ့ဟိုပါပေါ့နော်အဲဒီအစိုးရနဲ့သက်ဆိုင်တဲ့ကားတွေကစီဗင်ကားတွေပါတော့အဲမျိုးတွေကတော့ရတယ်ဘာသာတောက်လျှောက်ကားမရှိမှတကယ် walking street ပေါ့ပြောရလို့ရှိရင် similar ရဲ့ walking street အိန္ဒိယရဲ့ထူးခြားတဲ့ walking street ခုတည်းမှာပါတယ်လို့ပြောလို့ရတယ်ကျန်ဟိုဟာလေးမိုက်လောက်မိုက်လဲတော့ကွာတတိဆိုင်လေးတွေရောအယုတ်ဆိုင်လေးတွေလည်းရှိတယ်။နောက်ဒီဟာဆိုလို့ရှိရင်လည်းတော့ရိုးရဝစ်စားဆိုင်လေးလည်းရှိတယ်။ရိုးရဝစ်စားဆိုင်တော့အများကြီးပဲ။ဘေကရီအော်ဒါဆိုတော့ကွာပေါင်မုန့်ဆိုင်တွေပါ။ It's amazing amazing right? My dear. လူချင်းနေပါပြီကွာ။လူချင်းနေပါ့မဟုတ်တော့ဝင်ရလာပါလေ။အဲ့လေ။ကျွန်မရဆိုင်။အဲ့လေ။သူမကြက်အောင်ကြက်။ရောပြီးပန်းလို့ကြားတယ်။ကဲတော့ဒါပြဟာနုမနာချင်းကမောင်မဲကလေးတဲ့အေးလေအဲ့ဒါပြောတာဘယ်လို့မှမဖြစ်နိုင်ဘူးဘာလို့ပေါင်းလို့ချင်တာမလားတောက်ကြင်ရဆက်ပြီးလို့ရနော်ဟုတ်လဲအိမ်မအေးအမေကူဖီးကြည့်ရကူဖီးရပါလေဟာကူဒီမှာလာချိန်တော့လေဖေးတော့မှတော့ခက်စားရတယ်အိမ်ကအမေကူဖီးမကြည့်အောင်ဘယ်လိုပြောရလဲတိုက်ကရမ်းဆွဲတာဒါပေမဲ့ဘိုင်းကောင်ကကျွန်တော်လေးရတယ်မရှိရတဲ့ဒီမှာမစီပတ်ဆရာတော်များတော့သူရ walking street တော်များများတကယ်တော့အဲ့ဒီ darling ထဲမှာလည်းဟိုမှာဖြစ်နေတာလေနော်စိုင်နေရအကုန်လုံးကလေလေးလေးနေပါရောရိုးရအိမ်လေးရိုးရဝိစုံလိုပဲရှိနေတယ်ဒီမှာတညာလဲဒီပေါ်တက်မှာလားဒီမှာတညာလဲအောင်နေသွားလားအေးလေဒီကဒီမှာတညာနေနေရနော်နေတယ်နေတော့နှစ်ညပြီးလို့ရှိရင်နေညမနေအခုကလည်းလှုပ်လို့ဖြစ်မလို့အေးဟုတ်တယ်ရောက်ပြီရောက်ပြီဟာလာလေဒါဒါလေးဆိုဘာလို့ပြောနေရလဲဘာဘာမနေကတော့ဘာလဲဒါဒါဘာလဲဒါလဲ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 ဘာလဆိုဒီဟာအားလုံးကကြတော့British Colony လက်ထက်ခရီးကနေပြီးတော့ရှိနေတဲ့ပုံစံလေးပေါ့နော်ဆိုတော့ building တွေအကုန်လုံးကဒီတိုင်းပဲတဲ့ဒါပြီးရင်ကျွန်တော်တို့ကဘုရားကျောင်းတက်ရပါအဲဆိုတော့ဒီအိန္ဒိယမှာတည်တဲ့အတိုင်းပဲအားလုံးကတကယ်များတာကဟို Hindu ပေါ့နော်ပြီးလို့ရှိရင်ပြီးတော့ Muslim ရှိမယ်နောက်ဗုဒ္ဓဘာသာနဲ့ Christian တွေငယ်ရှိတယ်ဆိုတော့အဲ့ဒီမှာအိန္ဒိယမှာ church တောင်းရှိရလို့ပြောလို့ရှိရင်နည်းနည်းအံ့အားသင့်စရာရှိတာပေါ့နော်အခုဒီ similar မှာဆိုလို့ရှိရင်ဒီ church တောင်းကအရန်နာမည်ရအထင်ကြီးဖြစ်ပြီးတော့တကူတကလာကြီးကြနေရတယ်မှာပါတယ်အဲ့ကနေမှာရှင်မလာမြို့ရဲ့အမှတ်အသားတစ်ခုဖြစ်တဲ့ Christ Church ဘုရားကျောင်းကြီးကိုလည်းတွားရောက်ပြီးတော့လေ့လာဖြစ်ပါတယ်ဟောဆရာတော်ဘုရားကျောင်းရောက်လာပြီယေးဘုရားကျောင်းရောက်လာပြီလို့ဒီနောက်ဝင်းကျန်ရင်ပြင်းလို့ပဲသူကဟိုဘက်ဒီမှာလဲအယုတ်ယုတ်ထုတွေရှိတယ်ဒီကြားတော့တော်တော်ပြောရရှာရှာပါ church တဲမှာပါတာပေါ့လေအိန္ဒိယမှာရှိတဲ့ church တွေတက်ခုပဲဟာဘုရားဘုရားဆရာအခုကကြာတော့ကျွန်တော်တို့နောက်တလန်းနေဆင်းကြပါလှရကြဆိုဖျားကြောက်အောက်လေးရနေဆင်းပြီးတော့ဒီဘက်ကဆင်းလာပါဘာလဲဒီဟာလည်းလေးတွေဒီအချစ်စီဟာလေးဒါအမိုက်နင်းနေရှိနေတော့အမိုက်တာမရှိဘူးဆိုလို့ရှိရင်ဒီမြို့လေးကပို့ပြီးတော့လှပါဂျာတီဥတုကအေးတယ်ဗျာနောက်ပြီးတော့အဲ့လိုစီစီကားကားနဲ့တကယ်မျိုးပြပုံစံမျိုး brand အစုံနှီးပါတော့ရှိတယ်ညပြီးတော့လမ်းလေးတွေဖောက်ထားလေးရလှပြီးတော်တော်လေးစင်ပြီ
ကျွန်တော်ဈေးဝယ်တာပေါ့နော်အခုတော့ဒီဘက်ပါဟိုဘက်နဲ့ဒီဘက်မတူတာလားအော်အဲကြောင့်ဒါပေမဲ့တော့တစ်ခုတည်းမှာတော့ဖွင့်ထားသေးရယ်နော်တရားလေးဆိုလို့ရှိရင်ရူပီ900လောက်တော့ရှိတယ်900ဆိုလို့ရှိရင်မြန်မာငွေနဲ့ဆိုရင်40နဲ့ထားပါတော့ခဏ18000ဝန်းကျင်တော့ရှိမှာပေါ့နော်ဒီအားလေးဆိုကရင်အင်းကြီးနဲ့တူတည်းရနော်ဒီတော့ဆမ်ဒီအပ်ကလပ်ယူကန်ဂက်တင်500this one can I have like 400 450 ဒါကတော့ကာနာကြည့်ပြန်ပါရောဖြစ်နေ500ပဲရှင်းတယ်နော်နော်ဟုတ်ကဲ့ okay yellow yellow ခဏ yellow gardan mein bhi ညပိုင်းမှာတော့ဟိုတယ်ကဖြောဖြည်းနဲ့အတူညစာစားဖြစ်ကြပါတယ်မနေ့စောစောလေးနိုးတဲ့အချိန်မှာတော့ကျွန်တော်ကရှင်မလာမြို့ရဲ့အလှလေးကိုဟိုတယ်ပေါ်စည်းရနေပြီးတော့ကြည့်ရှုခန်းစားဖြစ်တယ်တကယ်လဲရှင်မလာမြို့ကတိတ်ခါပါတယ်ရှမလာမြို့ကဟိန္ဒူဘာသာဝင်တွေများတယ်ဆိုပေမဲ့တသက်လွတ်ကြီးပဲစားနေတဲ့မြို့တစ်ခုတော့မဟုတ်ပါဘူး။နိုင်ငံသားအားလုံးနဲ့အဆင်ပြေဖို့အတွက်သူတို့မှာအသားမေနူးတွေလည်းရောင်းချပေးကြပါတယ်။ဒါပေမဲ့ဝက်သားအမဲသားဆီးဖူးတွေကိုတော့တွေ့ရလိမ့်မှာမဟုတ်ပါဘူး။ဒီကျင်းကဘာရှိရလဲဒါရှိရလဲ။ Wanna try some? No. No. ပကြိုက်ဘူးတားမပါဘူး။ပကြိုက်လေရောက်တယ်။အမအသားတွေရောဆော့ဆိတ်တွေရောအရင်ဝန်တာဘူး။ဒါတော့ကျွန်တော်မနေ့စာလေးပေါ့နော်တနီဘက်ကိုမျက်နှာမူထားတော့မနေ့နေထွက်တဲ့အချိန်လေးနဲ့ကြည့်ရတာမဆိုးဘူးတော်တော်လေးအဆင်ပြေပါတယ်ဘယ်လိုများရှိရလဲလို့ရိုက်ထားကျွန်တော်တို့အဒီ Lord Hanuman ပေါ့နော်သူရဲ့ Hanuman စင်တူတော်ကြီးရှိတဲ့နေရာကိုသွားနေရဲ့လန်ခီကကြတော့မနေ့ကသွားရဲ့တဖျားကြောင့်တိုင်းသွားလို့ရရဲ့ဒါနဲ့ကျွန်တော်ညဘက်ဖြစ်သွားတော့ဒီနေ့မနေ့ကိုတက်တက်ထက်တက်တာပေါ့အဲကြတော့သူက cable car က maintaining လုပ်နေတော့ကျွန်တော်တို့သွားတဲ့အချိန်မှာအခုပေါ့လေကျွန်တော်အခုကျွန်တော်ကားလေးသုံးပြီးသွားပါတယ်တောင်ပတ်လန်တိုင်းနောက်တဲ့နေရာတစ်ခုတော့ဖြစ်သွားတယ်အဲ့ဒီချင်းနေရာနဲ့ message တက်ပြီးရောတယ်ဟဲ့လားညညဟမ်မုန်ကလေးအောင်ပြောတော့သားတော့တုံးတိန်နေတာ။ဘာလဲ။အဲ့ဘောနဲ့တူအောင်မှာ။နိုင်တော့။အထာကြီးချင်း။နိုင်။ဟောမမြင်နေရပြီ။တက်တူကဆရာမတွေ့ဘူး။ပြောလို့ရအဲ့ဟိုမှာအပေါ်မှာနေရှိနေ။ဒီမှာအခုဟာနုမာပေါ်မှာရှိနေတယ်။လောဟာနုမာရှိသွားတယ်ဆိုလောဟာနုမာရှိမှာတော့ဒီမှာပေါ့နော်ထုံးစံတိုင်းဒီအမ်ရောက်လေးတွေများတယ်ပေါ့။ဘာလို့လဲဆိုတော့သူကသူကဟာနုမာလော့ဟာနုမာလေအဲဟာနုမာဖီးယားပေါ့နော်ခလေးတွေဆိုတော့ဒုမကောင်းအေးစက်ခိုင်ရည်လို့တယ်ခလေးဆိုဒုမကောင်းမနေ့နောက်ကြော်မရအောင်အဲကြောင့်ပြောဟောဘွားတောင်မတက်တာကြာတော့မောလာတယ်နော်တော်တော်တက်ယူပါ one time two times two times အခုကျွန်တော်တို့ရောက်နေတဲ့နေရာလေးကကျတော့ဒီဟာနုမာရုပ်ထုကြီးပေါ့နော်ဆိုတော့အဲ့တော့ဟိန္ဒူဘာသာဝင်တွေရဲ့ကိုယ်ပွဲအားထားရာဒီဟာနုမာဖျားကြီးရှိတဲ့နေရာဖျားကြီးရှိတဲ့နေရာမှာဟာနုမာရုပ်ထုတွေထဲမှာလည်းအကြီးဆုံးဆင်တုတော်ကြီးဖြစ်တယ်လို့ကျွန်တော်တို့ဘရာဇီးလ်မှာရှိတဲ့ရီယိုပေါ့နော်ဘရာဇီးရီယိုမှာရှိတဲ့ခရစ်ရုပ်ထုပေါ့နော်ခရစ်တော်ရဲ့ရုပ်ထုကြီးထက်တောင်မှပို့ပြီးတော့3မီတာမြင့်တယ်ဆိုတော့ဟိုရီယိုမှာရှိတဲ့ခရစ်တော်ရုပ်ထုက30မီတာရှိပြီးတော့မှအမြင့်ကပေါ့နော်သူကဒီကောင်ကကြတော့ဒီဟာနုမာရုပ်ထုကြီးကကြတော့33မီတာ33မီတာတောင်ရှိရဲဆိုတော့သူကအဲ့ထက်ပိုပြီးမြင့်တဲ့သဘောရှိတယ်
်တယ်ဟုတ်တယ်မင်းတက်မယ်ဒီမှာ Can I wear the soap rate? Yes. ဒါတော့ကျွန်တော် main job ပေါ့နော်ဟာကျွန်တော် main job ပေါ့ပါ main job ပုံထဲမှာနေဒီတိုင်းပဲအထဲထဲမှာကျတော့အာဖိုတိုဂရာဖီရိုက်လို့မရဘူးသူလိစထရိတ်လောက်ထားရတဲ့ကျွန်တော်အထဲတော့မရိုက်ပြတော့ဘူးလေဘက်စီယာမများပြတဲ့အတွက်ရှင်မလာကိုသွားတဲ့အခါတညအိတ်လောင်းနဲ့လုံလောက်မှုရှိပေမဲ့တက်တောင်တက်တာသွားခြင်းနဲ့ဆိုရင်တော့တညအိတ်ကပူပြီးအဆင်ပြေပါလိမ့်မယ်ကျွန်တော်တို့ကတော့ခီးဆက်ဆရာများတဲ့အတွက်တညအိတ်ခီးနဲ့ပဲခြေနဲ့ခဲ့ပါတယ်တကယ်တော့ရှင်မလာမြို့လေးဟာနှင်းရမ်းကြတဲ့အချိန်တွေဆိုရင်တိတ်လာတဲ့မြို့လေးပါကျွန်တော်တို့ရောက်တဲ့အချိန်ကတော့နိုဝင်ဘာလကာလဖြစ်တဲ့အတွက်နှင်းကြတဲ့အချိန်မဟုတ်သေးပါဘူးကျွန်တော်တို့အခုဆက်ပြီးသွားမယ်မနာလီမျိုးလေးကတော့တနည်းမှာ၈လလောက်ရေခဲတွေဖုံးလွှမ်းနေတဲ့နေရာလေးဖြစ်ပါတယ်ဒါကြောင့်နှင်းတွေကိုမြင်ရဖို့အတွက်ကျွန်တော်တို့စိတ်လှုပ်ရှားနေပါတယ်ကဲမနာလီမျိုးလေးကရေခဲတောင်တွေပက်လေဝိုင်းပြီးဘလို့လှပနေလဲဆိုတဲ့အကြောင်းကိုကျွန်တော်ရဲ့နောက်ဗီဒီယိုလေးမှာခန်းစားပြပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တီဟ The Traveler ပါခင်ဗျာ